ပြီးခဲ့တဲ့ဇန်နဝါရီလအတွင်းကမွန်ပြည်နယ်ပေါင်မြို့နယ်ကဆင်ရွာရီတကောမှာရေနစ်တင်ဆောင်သွားခဲ့တဲ့အသက်15နှစ်အရွယ်မိန်းကလေးနဲ့ပတ်သက်ပြီးတော့အတူတူသွားခဲ့တဲ့တငယ်ချင်းကရေထဲကိုတွန်းချတဲ့ဆိုပြီးတော့သတင်းတွေထွက်ပေါ်လာခဲ့တဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ်။ပြီးခဲ့တဲ့ဇူလိုင်လ21ရက်နေ့ညနေ4နာရီအချိန်ခန့်မှာမမိုးစနေကသူမရဲ့တငယ်ချင်းတွေနဲ့အတူပေါင်မြို့နယ်ကဆင်ရွာရေတကွန်ကိုတွားရောက်လဲပတ်ခဲ့တာဖြစ်ပါတယ်။ရေတကွန်မှာရေကစားနေကြရင်းနဲ့ကြောက်တုံးပေါ်တက်ပြီးတော့တငယ်ချင်းတွေနဲ့အတူတူဓာတ်ပုံရိုက်ကြတာပဲဖြစ်ပါတယ်။အဲဒီလိုဓာတ်ပုံရိုက်တဲ့အချိန်မှာသူမရဲ့တငယ်ချင်းတယောက်ကခြေချော်ပြီးပြုတ်ချသွားခဲ့တာဖြစ်ပြီးတော့မမိုးစနေကတော့တငယ်ချင်းကိုကူညီဖို့အတွက်စ조사ရင်းကနေပြီးတော့မှပြုတ်ချသွားခဲ့တာဖြစ်တယ်လို့သတင်းတွေမှာဖော်ပြထားတာလည်းဖြစ်ပါတယ်။ဒါပေမဲ့ TikTok ဗီဒီယိုတချို့မှာတော့တေဆုံးသူမိန်းကလေးကိုတွန်းချခဲ့တယ်ဆိုပြီးတော့တေဆုံးသွားသူမိန်းကလေးရဲ့တငယ်ချင်းကိုပြောဆိုတာတွေနဲ့ဝေဖန်ကြတာတွေရှိနေခဲ့ပါတယ်။အဖြစ်မှန်ကိုမသိဘဲနဲ့ဆွဆွဲပြောဆိုနေကြတဲ့သူတွေကိုကာယကံရှင်မိန်းကလေးကိုယ်တိုင်ကဖြေရှင်းလာခဲ့တာဖြစ်ပါတယ်။သူမကမိုးစနေနဲ့တငယ်ချင်းတွေဖြစ်ကြတယ်ဆိုပေမဲ့မိုးစနေတေဆုံးတဲ့နေ့ကရေတကွန်ကိုသူမကနောက်မှရောက်ရှိသွားတာဖြစ်ပြီးတော့သူမကတွန်းချခဲ့တာမဟုတ်ပါဘူးဆိုပြီးတော့ဖြေရှင်းလာခဲ့တာလည်းဖြစ်ပါတယ်။အမကစနေမို့ကိုတုံးချတာလားမသိတော့မေးတယ်ဗျသူနဲ့လည်းမတော်ဖြစ်ဘူးနော်ညီမတို့ကကားနဲ့တော်လာသူတို့ကစင်ကဲနဲ့တော်လာပါနော်